1342ခုနှစ်ပထမဝါဇုလကြီးကျော်6ရက်နေ့ညရန်ကုန်အရှိပိုင်းဘုရားဖြူကျောင်းတိုက်အတွင်ဆင်ရင်ကျင့်ပါသည့်ဝိနယုတ်တော်ဝဇာတော်ပြန်ပွဲကြီးနှင့်အောင်မြင်တော်မူရကုန်သောသာသနာအာဇာနည်ရှင်မြတ်တို့အားပူဇော်သည့်အနေအချင်းဆင်ခြင်ကျင့်ပါသည့်ဓမ္မသဘင်၌ဟောကြားအပ်သောခௌတကနိကေခௌတကပါဠိပါဠိတော်သုတ္တနိဗ္ဗာန်ပါဠိတော်တို့၌လာရှိသောမင်္ဂလာသုတ်တံတရားတော်ဝိရဇံအမိယသည့်မင်္ဂလာတရားဒီတော့ဝိနည်းယုတ်သောဇာတော်ပြန်ပွဲကိုဘုန်းကြီးတို့ပရိသတ်များအာဇုမန်တက်ဤစီလေးပါးနဲ့ချီးမြှောက်ထောက်ပံ့မိကြအော်ငါတို့ရဲ့ကောင်းမှုဟာဘုရားသာသနာတော်ရဲ့အသက်ကိုရှီအောင်လုပ်တဲ့ကောင်းမှုပါတကားဤကောင်းမှုမျိုးသည်သာသနာပြုကောင်းမှုပဲဓမ္မပူဇာဓမ္မဒါနတရားအားလှူဒန်းတဲ့ကောင်းမှုပဲလို့စိတ်ထဲမှာစွဲပြီးတော့ဒီကနေ့တရားပွဲလာကြတဲ့ပရိသတ်များရောတရားပွဲရောက်မလာနိုင်ကြတဲ့ပရိသတ်များအလုံးပဲသာသနာအသက်ပြည့်တဲ့ဝိနည်းကိုအားပေးတဲ့လုပ်ငန်းဖြင့်ငါတို့အသွန်ကြိုးပမ်းထမ်းရွက်မယ်အားလဲအားပေးမယ်လို့စိတ်ထဲမှာဆုံးဖြတ်ချက်ချပြီးတော့ဘုန်းကြီးတို့ပရိသတ်များသာသနာပြုလုပ်ငန်းစဉ်စစ်ဖြစ်တဲ့ဝိနည်းအရှိကတည်တံ့အောင်ဆောင်ရွက်ကြပါချီးမြှောက်ကြပါလို့ဘုန်းကြီးများရှိဦးစွာတိုက်တွန်းပါတယ်နော်ဤအုံရောစဉ်စကားပြောကြပြီးတော့ဘုန်းကြီးတို့ရဲ့ဝိရဇမင်္ဂလာကိုဆက်ကြရအောင်။ဘာမင်္ဂလာ?ဝိရဇမင်္ဂလာပါဗျာ။ဘုရားသာလောကဓမ္မေဟိစိတ်တံယတနာကံပတိ။အာသောကံဝိရဇံခေမံဣတံမင်္ဂလာမௌဓမ္မာ။ဒီမှာ။ဘောရေဝဗုဒ္ဓဩနတ္တ။လောကဓမ္မေဟိလောကဓမ္မရှိဌာနတို့နဲ့ဗုဒ္ဓံသာတွေ့တိခံရသောနှိစ္စခံရသောယတ္တအခြင်းယဟန္တာသကင်ရှင်သူများဤစိတ်တံစိတ်သိနာကံမရိတောင်းလောက်ခြင်းမရှိယတ္တခြင်းယဟန္တာပုဂ္ဂိုလ်ရဲ့စိတ်တံစိတ်သိအာသောကံတောင်းတညှို့ပိန်ဆိုးရင်ခြင်းအလျင်မရှိယတ္တခြင်းယဟန္တာသကင်ရှင်သူများရဲ့စိတ်တံစိတ်သိဝိရဇံကိလေသာဆိုးတဲ့မြူလည်းမရှိယတခြင်းယနာပုဂ္ဂိုလ်ရဲ့စိတ်တံစိတ်သည်ခေမံဘေးရီလက်ကင်း၍နေ၏ဣဒံဤလေးမျိုးသောတရားသည်ဩဒ္ဓမံကောင်းမြတ်သောမင်္ဂလံကြီးပွားကြောင့်ချမ်းသာကြောင့်မင်္ဂလာတရားကောင်းဟူ၍တောင်မဲသင်္ဒကားတော်ပေါင်းသူတော်ကောင်းတို့သည်ကနထာကောင်းစွာမသွေးမသားကြပေကောင်းရသည်ဧပါဠိတော်မှာဟောတတလောကဓမ္မဟိစိတ်တံယသနာကံပတိလောကဓမ္မအကံပနဆိုတဲ့မင်္ဂလာပြီးခဲ့ပြီအာသောကံဆိုတဲ့မင်္ဂလာယမန်နေ့ညကပြီးခဲ့ပြီအိယနေ့ညမှာဝိရဇံဆိုတဲ့မင်္ဂလာကိုဆက်ရောက်ရလာခဲ့ပါပြီဝိရဇံဘုန်းကြီးတို့ပရိသတ်ငယ်ငယ်ကရဘူးမယ်ဝိရဇံယမက်ဟူသောမြူလည်းမရှိငယ်ငယ်ကဒီလိုရမှန်ပါဝိရဇံရမက်ဟူသောမြူလည်းမရှိရမက်ဆိုတာရမတိပဲမွေ့လျော်တာတရားကိုကောက်လိုက်တော့ຢာကဒါတော့ဝိရဇံပုတ်အယຢာကဆိုတော့မြူမရှိဒီလိမ့်ပဲဖြစ်မှန်ပါယဟန္တာသခင်ရှင်သူမြတ်ရဲ့စိတ်မှာຢာကဆိုတဲ့မြူမရှိဘူးဒါသည်မင်္ဂလာမှန်ပါဒီလိုဖြစ်ပါအသေးချစာကိုအထကတာနဲ့တကွရှင်ကြည့်လိုက်တော့ဒါလောက်မကဘူးဝိရဇံຢာကဟူသောမြူလည်းမရှိဝိရဇံဒေါသဟူသောမြူလည်းမရှိဝိရဇံမောဟဆိုတဲ့မြူလည်းမရှိဓမ္မပြည့်စုံຢာကဆိုတဲ့မြူမရှိတစ်လုံးနဲ့ထရင်ဒေါသနဲ့မောဟကြံသေးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်မှန်ပါဗျာယဟန္တာရဲ့စိတ်မှာຢာကလည်းမရှိဒေါသလည်းမရှိမောဟလည်းမရှိဒီသုံးခုမရှိတာကိုမြူကင်းတယ်လို့ဆိုပါတယ်မှန်ပါပါမြူကင်းတဲ့စိတ်ဒီချမ်းသာပြီတဲ့
awo athe myan ma myu kat ye chwe ne myu ne swa bi le so yo i ode ha nyin nwan de lo so ya de chwe ri myu ri kat lo awo athe myan nyin nwan do bho yi lo parita ka sat pyan ne yi ne shyo ja kho ja ba de မြူအညီအကြီးကနေတဲ့အဝတ်အထည်ကိုဘသူမှမဝတ်ရှင်ဘူးမလေးအဝတ်ကြီးကညစ်လိုက်တာအထည်ကြီးကညစ်လိုက်တာမကြိုက်ကြဒီလူတွေညစ်တယ်မြူတွေချွေးတွေကနေတဲ့ပုဂ္ဂိုလ်နားလာရင်ဒီလူညစ်တယ်ဆိုပြီးတော့နာနေစော်ရစသည်ဆိုပြီးတော့လူများဟာဆက်ဆုပ်ကြပါဂတိအဝတ်အထည်တို့မှာမြူတွေချွေးတွေကလို့ညစ်နွမ်းရင်ဆက်ဆုပ်ကြရသလိုပဲရုပ်အစဉ်နာအစဉ်ခန္ဓာအစဉ်မှာလည်းပဲကိလေသာဆိုတဲ့မြူကရင်ဆက်ဆုပ်စရာမကောင်းဘူးလားကောင်းပါဗျာအဝတ်အထည်မှာမြူကတော့မဝတ်ဘူးချော့ပြစ်တဲ့ရှော်ပြစ်တဲ့နော်ကောင်းပါဗျာမြူတွေအညစ်ကြီးတွေကတဲ့အဝတ်တွေကိုချွတ်တယ်ရှော်တယ်ဖွတ်တယ်ကောင်းပါဗျာ gain ဟောဒီစိတ်အစဉ်ရုပ်အစဉ်နာအစဉ်မှာကိလေသာမြူကတော့ဒုပိသဘယ်လိုလုပ်လဲဒီတိုင်းပဲလားတိတ်တိုက်မယ်။ဩတိတ်နေထားတဲ့လူတွေခုမှတွေ့။ရာကဆိုတဲ့မြူကနေတဲ့ဒီစိတ်ကိုဒီတိုင်းတိုင်းပဲထားသလား။ထားရဘူးလား။မှန်ပါဘူး။ဩဒီတိုင်းထားကောင်းဘူးလား။မကောင်းပါဘူး။ကောင်းဘူး။ပစိုးတွေမှာအညစ်အကြေးကတော့ဒီတိုင်းတိုင်းထားသလား။မထားပါဘူး။မထားဘူး။ဘာဘယ်လိုလုပ်ပြပါဘူး။စားပြနဲ့ရေးတဲ့အချိန်ချင်းလျှော့တယ်နော်။မှန်ပါပါ။စိတ်မှလည်းပဲယံကဆိုတဲ့မြူကတ်ရဲ့အဲ့ဒီယံကမြူကတ်နေတဲ့ဒီစိတ်ကြီးကိုဒီတိုင်းနဲ့မထားဘူးလား။မှန်ပါပါ။ထားနေကြပါဘူး။ဒီတိုင်းနဲ့ထားတယ်လား။အဲ့ဒါပို့ပြီးတော့ညစ်ဖို့ဖြစ်တာ။မှန်ပါပါ။မြူကတ်ရင်ညစ်ပြီနော်။မှန်ပါပါ။ယာကဆိုတာမြူ၊ဒေါသဆိုတာမြူ၊မောဟဆိုတာမြူ။မြူထ။မှန်ပါ။မြူကိုပါဠိမှာရဇလို့ခေါ်တယ်။ဝိရဇံမင်္ဂလာမှာဝိတဘုတ်ရဇတဘုတ်ရဇဆိုတဲ့ပါဠိတိမြူဆိုတဲ့အ ਨੇ ကိုဟောတယ်မှန်ပါရာဂတို့ဒေါသတို့မောဟတို့ဆိုတာမြူနဲ့တူလို့တဲ့အဲ့ဒါသူ့ကိုမြူခေါ်တယ်ရာဂောရဇောဝိယာတိရဇောရာဂောရာဂာတိရဇောဝိယမြူနဲ့တူဣတိတို့ကြောင့်ရဇောရဇခေါ်တယ်သောသောသောသာတိရဇောဝိယမြူနဲ့တူတဲ့ဣတိတို့ကြောင့်ရဇောရဇခေါ်တဲ့မောဟမောဟတိရဇောဝိယမြူနဲ့တူဣတိတို့ကြောင့်ရဇောရဇခေါ်တဲ့ယာကဒေါသတို့မောဟဒီသုံးခုမြူနဲ့တူလို့ဒီသုံးလုံးကိုရဇလို့ခေါ်ပါတယ်ရဇောဒီဧတန်ဒီဝေဇနာရဇဆိုတဲ့ဒီသကားသည်ယာကသယာကယတိဝေဇနံအမိပါပေသည်သောတာသဒေါသယတိဝေဇနံအမိပါပေတိမောဟသမောဟယတိဝေဇနံအမိပါပေတိယာကဒေါသမောဟကိုမြူလို့ခေါ်တယ်မြူနဲ့တူလို့မြူခေါ်တာမှန်ပါဗျာယာကကိုမြူနဲ့တူလို့မြူခေါ်ရဒေါသကမြူနဲ့တူလို့မြူခေါ်ပါပါမောဟကိုလည်းပဲမြူနဲ့တူလို့မြူခေါ်ရတယ်အဝတ်အထည်မှာမြူကရင်ညစ်တယ်လို့ပဲစိတ်မှာယံကကတ်ရင်ညစ်တယ်ဒေါသကတ်ရင်ညစ်တယ်မောဟကတ်ရင်ညစ်တယ်ညာကဒေါသမောဟကတ်တဲ့စိတ်ဒီညစ်သွားတော့အဝုညစ်သလိုပဲတဲ့တို့ပိသားကညီးကြတယ်စိတ်ညစ်တယ်စိတ်ညစ်တယ်ဈေးရောက်တဲ့ဓမ္မကြီးတွေကလည်းရောက်မကောင်တနေ့လုံးထိုင်ဝယ်တဲ့လူတယောက်မှမလာညနေစောင်းတော့ကိုယ့်အလေးကိုသိမ့်ပြီးတော့စိတ်ညစ်တယ်သူတို့ကဟုတ်လားအဲလာစာရိတ်ခါယူစားပြီးတော့အလုတ်လုတ်ကြတဲ့လာကစားတို့ကလည်းပဲလတ်တဝဲလောက်နဲ့ငွေပြတ်တော့နောက်ပိုင်းစိတ်ညစ်တယ်သူတို့ကလည်းမှန်ပါဒီလိုကောနော်မှန်ပါအဲ့ဒီလိုအဲ့ဒီလိုစိတ်ညစ်ကြဟောဒီဘယ်လူကြောင်းတဲ့ဆရာတော်ဥနရိန္ဒကလည်းဘယ်လိုလဲဝိနည်းစာတော်ပြန်မောကြီးပိဋ္ဌာန်ကနဲပြီးစိတ်ညစ်တယ်စိတ်ညစ်နေပါဗျာစိတ်ညစ်တယ်နော်သိင်းကြီးရေလျှော်ပြေးအဲ့ဒါမှန်ပါအဝိညာဉ်တော့လျှော်မပြေးဘူးလားလျှော်ပြေးပါဗျာသိင်းကြီးရေလျှော်ပြေးရမှာပါလျှော်ပြေးမှန်ပါအဝိကိုဆက်ပြန်တဲ့ရေနဲ့လျှော်ရင်ပြောင်းတယ်မှန်ပါဒုပိသရဲ့စိတ်ကိုလည်းပဲသမထနဲ့ဝိပဿနာနဲ့လျှော်ရင်ပြောင်းတယ်မှန်ပါဗျာသမထဆိုတဲ့ဆက်ပြန်ရေ
ဝိပဿနာဆိုတဲ့ဆက်ပြရင်းနဲ့အကျဉ်းချင်းဆေးမဲလျှော်ကြမယ်ဆိုရင်စိတ်သည်ပြောင်းမလားပြောင်းပါဗျာကာကြီးတွေဒငွားကြီးတွေစိတ်ညစ်တယ်နဲ့ညီးမနေကြနဲ့အဝိညာဉ်တောင်လျှော်လို့ရသေးတာစိတ်ညစ်ရင်ကောလျှော်လို့ရပါဗျာအဲလျှော်လိုက်ဖို့လိုက်တန့်ရှင်းသွားတာလျှော်မဲ့ဖို့မဲ့အစားသူတို့ကပို့ပြီးတော့ညင်းအောင်လုပ်နေပုံရမှန်ပါဈေးရောက်မကောင်းလို့စိတ်ညစ်လဲမနေ့ပြန်ကသွားရောက်တာဒီလိုပဲမို့လားမှန်ပါဗျာရောက်တာပဲအဲ့ဒီစိတ်ဖြူအောင်လျှော်ပြီးတော့မှသွားရင်ကောင်းမှာခုတော့ဖြူအောင်မလျှော်ဘူးညင်းရတာစိတ်ကြီးနဲ့ထပ်ပြီးတော့သွားထိုင်ပုံညင်းပုံညင်းညစ်တဲ့ညင်းနောက်ဆုံးကြတော့လက်နှီးဆုံးကြပါဘယ်မှသုံးမရတော့လက်နှီးဆုံးလို့ညစ်ပြီဆိုတော့လည်းမထူးပါဘူးဆိုပြီးတော့ဒီတိုင်းတိုင်းထားရတော့တာဓမ္မရဲ့မှန်ပါလက်နှီးဆုံးကြီးများဘယ်သူလျှော်သေးမလျှော်တော့ပါဘူးမိဖို့ကြောင့်ကလက်နှီးဆုံးဘယ်သူမှလျှော်ဘလောက်ပဲထညင်းညင်းသူ့ကြတော့မထူးတော့ဘူးဒီတိုင်းဒီတိုင်းမှန်ပါဒါတော့တော့ညင်းနေတဲ့ธรรมင်းအိုးကန်ဟိုးအိုးကန်နဲ့လက်နှီးသုတ်ဟာကြည်စမ်းအထက်တာธรรมင်းအိုးနဲ့ပို့ဟင်းအိုးနဲ့ပို့ဦးမဲရီနဲ့ပို့ចန်းနေနဲ့ပို့ဟင်းနေနဲ့ပို့အညစ်ကြီးနဲ့ပို့ဇဝဲကုံပို့ဘောရှင်တန်နဲ့ပို့သူ့မှာတိုးပြီးတော့ညစ်တယ်လို့မရှိဘူးဒီတိုင်းဒီတိုင်းပဲမဟုတ်လားမှန်ပါဗျာအဲအဲ့ဒီကြတော့မှဒီတိုင်းတိုင်းကြပါဟုတ်လားကျော်စရာကိုမလိုတော့ဘူးညစ်တဲ့ညစ်တဲ့ညစ်နေတဲ့ဥစ္စာတိုးရလဲမညစ်တော့ဘူးသူကဒီတိုင်းမှန်ပါ gain ဒီကနေ့ဘုရားတော်ပရိသတ်တော်သူတော်ကောင်းတို့ယာကဝင်လို့ညစ်ဒေါသဝင်လို့ညစ်မောဟဝင်လို့ညစ်အဲ့ဒါမြူးဟုတ်လားမှန်ပါယာကဒေါသမောဟဆိုတဲ့မြူးတထောင်းတောင်ထနေတဲ့လမ်းမှာချွေးတလုံးလုံးနဲ့တို့ပြိသက်ကသွားကြတာတဲ့အဲ့ဒါကြောင့်ညစ်တာမှန်ပါဗျာညင်ရင်လျှော်ရမယ်ဖွ่ยရမယ်ဟုတ်လားမှန်ပါဗျာဓမ္မထနဲ့လျှော်ဖွ่ยရမယ်ဝိပဿနာနဲ့လျှော်ဖွ่ยရမယ်အဲ့ဒီကစိတ်အစဉ်ဖြူစင်လို့ဝိရာကဝိရဇခေါ်တယ်ဝိဆိုတာကကင်းသွားတာတန့်ရှင်းသွားတာကင်းကွာခြင်းတန့်ရှင်းခြင်းကိုဝိဆိုတဲ့တရားကဟောမှန်ပါဗျာမြူအညစ်အကြေးဆိုတဲ့အ내ကိုရဇဆိုတဲ့ပုဂ္ဂိုလ်ဟောဒီနှစ်ခုစလိုက်တော့ဝိရဇဖြစ်လို့မြူအညစ်ကြီးကင်းလို့တန့်ရှင်းပြီအတိပ္ပယ်ရမှန်ပါဗျာဒါကတုံးကျော်ကြီးတန့်ရှင်းခြင်းကြီးလျှော်လိုက်နော်မှန်ပါလျှော်ပါဗျာဘာနဲ့လျှော်စပြာနဲ့လျှော်ပါစပြာနဲ့လျှော်စိတ်ညစ်ရင်စပြာနဲ့လျှော်လို့ရမရပါဘူးဗျာဘာနဲ့သမထနဲ့ဝိပဿနာနဲ့လျှော်ရမှာပါဗျာသမထနဲ့လျှော်ရင်និဝရဏလောက်တော့ရှင်းတယ်ပေါ့မှန်ပါဗျာဝိပဿနာနဲ့လျှော်ရင်တော့အနုတ္တယဘာပြုတ်မှန်ပါတကယ်မှန်းရှင်းတာနော်မှန်ပါဗျာတို့ဆရာတော်ဥနရိန်နဲ့စိတ်ညစ်တော့ဘာနဲ့လျှော်ဦးညဉ့်ညရမှာပြီပါအေးဟုတ်လားမှန်ပါဆရာတော်ဥနရိန်နဲ့ဝိနည်းစာတော်ပြန်ပေါ်ကြီးအားနဲ့နေတယ်ဆိုပြီးတော့စိတ်ညစ်နေတာမှန်ပါဒါကြောင့်ကိုတော်တဲ့နှစ်ညလောက်ညရရင်ဟောပိသမှာဆိုတော့ဘုန်းကြီးကလည်းကြမ်းကြမ်းပါမှာနှစ်ညလောက်တာကုနှစ်ညမှန်ပါနော်အဲ့ဒါဆရာတော်ဥနရိန်နဲ့စိတ်ညစ်တာကိုလျှော်ဖို့တဲ့တရားပွဲမှန်ပါဗျာဟုတ်လားမှန်ပါဘာနဲ့လျှော်မလဲဆိုတော့ငွေပလားကြီးတွေထဲမှာတခါတည်းခေါင်းပုံးကြီးတွေပြေးသွားမှာမှန်ပါအဲ့ဒါမှဇာတော်ဥနရိဏစိတ်ညစ်တာတခါတည်းဖြူးသွားမှာနော်မှန်ပါခင်ဗျာတမထဝိပဿနာတော့တို့ကစရော့အတွက်ဟောစရာမလိုဘူးမှန်ပါဘာလဲဆိုတော့အဲ့ဒီဖလားကြီးပြေးသွားဖို့ဒါပဲလို့နော်မှန်ပါအဲ့ဒါဆိုရင်တော့စရော့ဥနရိဏစိတ်ညစ်တာတတ်ရှင်းပါပြီနောက်မှမဟုတ်ရင်တော့ညင့်နေအောင်ပါမှန်ပါကဲအဲ့ဒီစိတ်ညစ်တာကိုဖြူအောင်တို့ပိဿာလျှော်ပေးလိုက်ကြစမ်းပါမကောင်းဘူးလားလျှော်ကြပါပါခင်ဗျာလျှော်ကြပါပါလျှော်မယ်လို့လူကမြုံဒီတော့ဘုန်းကြီးတို့ပရိသတ်များဘုန်းကြီးတို့ဟောထားတဲ့ရှင်စုလပန်ရဲ့အထုပ္ပကိုနာပြီးကြပါနော်ရှင်စုလပန်မထေရသူမြတ်ဂါထာတပုတ်ကိုလေးလလောက်ကြက်ထားမရောက်ပါဓမ္မယတ္တကောကနတံသူကံတံပါတောတိယဖုံလမဝေတကံထံအင်္ဂိရတံပသဝိရောသမဏံတပန္တမာဒိသမိဝန္တလိခေရှင်စုလပံကျက်တဲ့ဂါထာဘယ်နှလကျက်လေးလလေးလပါဓမ္မယတ္တကောကနတံသူကံတံပါတောတိယဖုံလမဝေတကံထံအင်္ဂိရတံပသဝိရောသမာနံတပန္တမာဒိသမိဝန္တလိခေပတုမယတ္တပတုမကြာဗန်းကြီးနဲ့ဒုလစွာသော
ကောကနုတံဟင်းသဗရတိသုံလိမ့်တာနီရဲနေတဲ့ကောကနုဒပြတ်သားကြီးနဲ့ဒူလစွာသောပါတော်နန်းနေမှုသာလျှောက်တဲ့အခါမှာဖုံလံကားကစွန့်စင်ပွင့်၍နေပေတသောအဝိဒါကန္တံမွေးချင်းတဲ့ယနေ့နေလဲမပြေသေးသောသုခန္တံလွန်တရားကောင်းတဲ့ယနေ့နေလဲပြည့်စုံ၍နေပေတသောဘဒုမယတ္တပရုံမကြာပန်းကြီးနဲ့ဒူလသောကောကနုဒံယတ္တကောကနုဒပြတ်သားကြီးနဲ့ဒူလသွားသောသမ္မာသမ္ဗုဒ္ဓသုံးလောကတုတ်တဲ့ရောင်ကြီးတော်၆သွဲနဲ့တင့်တယ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကပါဒပါဒတံလက်ဥဥတင်ဖူးမြင်လိုက်ကြပါကုန်တော်လောတပ္ပန္တမဒိသမိဝန္တလိခေအန္တလိခေအစတဝေဟင်မောကောင်းငယ်၌ဝိရောဇာမနံဝိရောဇာမနံနေလူလျင်အယောင်မြင့်တင့်တယ်၍နေပေထသောအာဒိသမိဝနေမင်းကြီးနဲ့ဒူလစွာသောရောင်ကြီးတောင်ဆောင်တဲ့နေမင်းကြီးနဲ့ဒူလစွာသောသာဓမသုံးပြသာသနာတော်နဲ့သာဓမေသတ္တမသုံးပြသာသနာတော်ကြီးမှဝိရောဇာမနံဝိရောဇာမနံတိတေတော်မူထသောဘဂဝန္တံဘုံတော်၆ဆုံးတကုကုံရှင်ဘုရားရှင်ကိုတော်မြတ်ကပါသပါသာဟိလက်ဥဥတင်ဖူးမြင်လိုက်ကြပါကုန်တော်လောဘုရားရှင်ကိုဥပမာနှစ်ခုနဲ့နှမ်းခိုက်နီးရဲနေတဲ့ဟိသဗရသုတ်တဲ့ကောကနုဒပြတ်သက်ကြီးလို့ပဲနေအာယုန်တက်လာတဲ့အခါမှာအနတ်နေတကြိမ်ကြိမ်နဲ့ကာကာဆွတ်ဆွတ်ပွင့်နေတဲ့ဗဒုံမကြပန်းကြီးလိုပဲတင့်တယ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုဖူးကြပါဘာနဲ့တင့်တယ်တည်းလဲအင်္ဂိရသံကိုရောင်းတော်၆ပါးတို့ဖြင့်တင့်တယ်တော်မူသောယာမဘာဘာရောင်ကြီးတော်၆ပါးနဲ့တင့်တယ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုပတ်သာပတ်သာဤဖူးမြင်ကြပါလေလောအန္တလိကေသတဝေဟိမုကောင်းငယ်၌တပန္တံအလျံတပြောင်းမြောင်းတောက်လာပြန်နေသောအာရိသာမိဝနေမင်းကြီးနဲ့ဒူလစွာသောလောကီလောကသုံးတွင်ဘုံသုံးမြင်တဲ့ဝိရောဇမန္တတင့်တယ်တော်မူတဲ့ဘဂဝန္တဘုံတော်၆ပါးသိရဲ့ဘုရားရှင်ကိုပတ်သာဖူးမြင်ပါလေ။ဘုရားရှင်ကိုယ်တော်မြတ်ကိုချီးကျူးပြီးတော့အဖူးမြော်တဲ့ဂါထာပါပဲ။အဲ့ဒီတရားကြာကိုရှင်သုလဘံလေးလာကျက်ထားမရဘူးနော်မှန်ပါဗျာခင်ဗျာအရှင်သုလဘံမရလေးလာတိုင်နေကျက်လို့မရတော့အကူကြီးကမင်းလူလူသာသနာကျိုးမများဘူးလူထွက်အိမ်ပြန်ကျောင်းကနေချောက်လူထွက်ပြီးတော့အိမ်ပြန်ဒါနသီလဒါနမှုပြုသီလမှုစောက်ဒီအိမ်ရန်တီတော်လူဘောင်ကနေပြီးတော့နတ်ရောသုကတိလောက်ရောက်ရင်တော်ပြီกว่าမင်းသွားပြီးတော့ဆိုနှင်ချိုက်အဲ့ဒီလိုနင်ချလိုက်တဲ့ရှင်သုလပံဘုရားတို့ပရိသတ်များညံ့နေသောအကူကြီးကနင်ချเจ้าတကားကြီးဖြစ်တဲ့ဆရာဇီဝကကဘုန်းတော်ကျောင်းပါသင်ငယ်ဘုရားရှင်ထံမောက်ညံ့နေသောလာရောက်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်နဲ့တန်ဃာတော်900ဆွမ်းစားပင့်နဲ့ဘုရားရှင်ကိုယ်တော်မြတ်ကအကူကြီးမဟာပံကိုလွှဲလိုက်တဲ့သုလပံရဲ့အကူမဟာပံသွားတဲ့မဟာပံမထေထံသွားပြီးတော့သံဃာစရင်ယူလိုက်ပေါ့မဟာပံမတိကဆရာကြီးကျောင်းတကားကြီးဇီဝကကိုသံဃာစရင်ပြီးတော့499ပါးရှိတယ်900မပြည့်ဘူးတကားကြီးသူညီကိုခြံထားခဲ့တာညီဖြစ်သူကသိနေတယ်ငါအကူဟာတဲပြီးတော့ငါအဘောမေတ္တာကရုဏာကင်းသွားပြီသာသနာတော်မှာနေစီလိုတဲ့ဆန္ဒလုံးဝမရှိတော့ဘူးဆိုတာအေကံပဲလို့စိတ်ပြည့်ပြီးတော့အခန်းထဲတညလုံးပိတ်ပြီးတော့ငိုနေ။တပိတ်သင်္ကရှေ့မှာချပြီးတော့ဤတပိတ်သင်္ကလေးတွေစော့ရမှာဝမ်းနေလုံးလုံးတဲ့ပူဆွေး။အာယုန်ချင်းအလင်းရောက်တော့အစောကြီးအိယာကထ။ကျောင်းရှိတဲ့သံဃာတွေမသိသေးမီ။တပိတ်သင်္ကပြင်ပြီးတော့ကျောင်းကတဘာဒီတိတ်တဆိတ်မှောင်ရိတ်ခိုပြီးတော့ထွက်လာခဲ့တယ်။เจ้าเนี่ยအပြင်းပဲနာရောက်တဲ့အခါကျတော့မှဆရာဇီဝကဆောက်လို့လူတန်းတဲ့ဇီဝကံဘာဝနာတရေဥယင်ကျောင်းတိုက်ကြီးနောက်ဆုံးကြည့်ခြင်းဖြင့်ငါကြည့်မယ်လှမ်းမျောပြီးတော့ကြည့်လိုက်အာယုံဥမှာတရေဥယင်ကျောင်းတိုက်ကြီးကြည့်ရတာလွန်းစရာကြီးဆိုလည်းပန့်ရဲ့စိတ်ထဲမှာအရာရှင်ကိုရမင်းနဲ့တရင်သုံးမှာတန်ဃာတော်တွေကိုခွဲရတော့အကူကြီးကိုလည်းခွဲရတော့မယ်เจ้าหนี้ជីပြီးတော့อายุဥကလင်းหยองကြီးပြိုးกาซะเตยတော့เจ้าတဲ့ကြီးเจ็ดတည်ရှိကြီးဒါပြီးမှသူ့အတွက်ဝန်းနေပြီးတော့เจ้าဘဝမှာမျက်ရည်တွေ့တွေ့จ
ဘုရားရှင်ကိုတော်မြတ်ငါနှုတ်မဆက်ရသေးဘူးနှုတ်ဆက်ပြီးမှကြောင်းကထွက်ပဲနော်မှန်ပါဗျာဘုရားရှင်ကိုတော်မြတ်ဓမ္မသွားရောက်ပြီးတော့နှုတ်ဆက်မဲလို့ကြောင်းတော်ဥကောဝင်လိုက်တဲ့ခန္ဓာကိုယ်ကြီးရွှေကြောင်းတော်မဖွင့်သေးလို့ကြောင်းဘဝကထိုင်ပြီးတော့စောင့်ရှာတယ်ကြောင်းတကမဖွင့်သေးဘူးဇောကြီးကြောင်းဘဝကလည်းဇူလပန်ထိုင်ပြီးတော့စောင့်တော်ဘုံတော်၆ပါးသခင်သဘင်ကျော်ဘုရားရှင်ကိုတော်မြတ်ဆွမ်းခံကြွဖို့ရန်ဆွမ်းပုံမေးကြွဖို့ရန်အချိန်ကြပြီကျောင်းတကဖွင့်လိုက်တဲ့အခါဆရာဇီဝကအိမ်ဆွမ်းစားသွားရမယ်အချိန်ကြလို့တကဖွင့်ရှုံးကနေဆိုကျောင်းဦးမှာရှင်စုလမမြင့်ကြီးကြပြီးတော့မှိုင်တွေ့ပြီးတော့ထိုင်နေတာကိုဒီမှာဘုရားတွေ့တဲ့မှန်ပါဗျာတွေ့တော့ရှင်သာစုလမဘယ်နေကြောင်းကျောင်းဘဝလာပြီးတော့ထိုင်နေရတော့ဒီကနေ့ဆရာဇီဝကအိမ်ကိုသံဃာတော်ငားရတဲ့ငါဘုရားဆွမ်းပုံပေးကြွမယ်တပိတ်တင်ငါပြင်လိုက်ဖို့အချိန်ကြပြီသွားဖို့အချိန်ကြပြီဘုရားရှင်ကိုယ်တော်မြတ်ကမိန့်တော်မူခဲ့တဲ့ဇူလဘာမတင်ရဲ့နှလုံးမှာထိုအချိန်တခါတည်းဆို့ပြီးတော့တက်လာဘောင်းနာကြီးတော်မူသောမြတ်စွာဘုရားတပိတော်ရဲ့အကိုကြီးမှာပန်းကတကားထားလေးလာကျလို့မရဘူးဆိုပြီးတော့တပိတော်သာသနာမနေစေခြင်းတို့လို့ကြောင်းကနှင်လိုက်ပြီဆရာဇီဝကအိမ်တော်တပိတော်ဆွမ်းပုံပင်လိုက်ခွင့်ရတော့မယ်မဟုတ်ပါဒီတော့မှာဘုန်းတော်ချုပ်ပါသခင်သဘင်ကျော်ဘုရားရှင်ကိုယ်တော်မြတ်ကခြေသာဇူလပန်ခြေသာဇူလပန်နေတာအကိုကြီးမဟာပန်ရဲ့သာသနာနေတာမှမဟုတ်ပဲငါဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာမှာနေတာအကိုကြီးမဟာပန်ရဲ့သာသနာနေတာမှမဟုတ်ပဲငါဘုရားသာသနာမှာနေနေတာငါဘုရားကသွားဆိုမှသွားငါဘုရားနေဆိုရင်နေပေါ့ကွယ်အာမြည်ကြီးလေးဗာလေးတိတ်ပြီးတော့အားရှိကွာအဲ့ဒီကဘုန်းတော်ချုပ်ပါသခင်သဘင်ကျော်ဘုရားရှင်ကိုရောမြတ်ကခြေသာဇူလပန်ရဲ့အတိတ်စာကြောင်းပြန်ပြောင်းကြည့်ရှုတော်မူပြီးတော့ဇူလပန်မထေရနဲ့သဗ္ဗာယဖြစ်မဲ့ကမ္မထံသည်ဘယ်ကမ္မထံလဲလို့ဆင်ញံတော်မူလိုက်တော့ဇူလဘာမတိသူမြတ်ရှင်မယင်းဖြစ်ခဲ့တဲ့တချိန်တိုင်းကန်လှဲ့လဲစဉ်ကျွေးနန်းတော်ရောက်ခေါင်းပေါက်ဆွဲချွတ်လိုက်တယ်ခေါင်းပေါက်တစ်ခုလုံးချွေးတွေနဲ့မြူတွေကပ်ပြီးတော့ညစ်နေတဲ့မှန်ပါဗျာတချိန်ကဇူလဘာရှင်မယင်းဖြစ်ခဲ့တုန်းကတိုင်းကန်လှဲ့ရကအပြန်ဒီချင်းရအတွေ့ရမှန်ပါဗျာခေါင်းပေါက်ချွေးနဲ့မြူကပ်ပြီးတော့ညစ်နေတာကိုတွေ့တာသလုံးတော်ပေါ်မှာထိုင်ရှင်မယင်းကြီးစိတ်ထဲအော်တန့်ရှင်းဖြူစင်တဲ့ဤကောင်းပေါင်းညင်နွမ်းခဲ့ပြီရုပ်တရားတရားဖောက်ပြန်တဲ့ဝိပရိနာမတရားတွေပါရကားလို့ရှင်းမရင်သလွန်တော်ပေါ်ထိုင်ပြီးတော့ခေါင်းပေါင်းလေးညစ်တာကိုတန်ဝေကဖြစ်ခဲ့ဘူးတဲ့မှန်ပါဗျာအထောက်အပံ့ကောင်းစွာရတယ်နော်မှန်ပါဘုရားတော်ပရိသတ်များအဝိညာဉ်ညစ်လာရင်နှလုံးသွင်းကြဟုတ်လားမှန်ပါဗျာရုပ်တရားတို့ရဲ့ဝိပရိနာမသဘောပါရကလို့နှလုံးသွင်းပြီးတော့ထားကြအဲ့ဒီအချင်းအရာဘုရားရှင်ပြန်ပြီးတော့ဆင်ញင်သိမြင်တော်မူခဲ့တော့ကြောင့်ထိုစေကတုကခေါင်းပေါင်းကြီးတာကိုသံဝေကဖြစ်ခဲ့တဲ့ရှင်မင်းကြီးဒီခုကဇူလပန်မတိသူများဖြစ်၍နေခဲ့တဲ့အတွေ့အကြောင်းဘုရားရှင်ကိုယ်တော်မြတ်ကဇူလပန်အရှင်မင်းပြည့်စင်ကခေါင်းပေါင်းကြီးနွမ်းမှုကိုသံဝေကဖြစ်ခဲ့တာသူအတွက်မဲ့ညာဘုံညာရဲ့လမ်းစရနေပြီလို့သိလိုက်ပါတဲ့မှန်ပါဗျာအဲ့ဒါနဲ့ကိုင်းရှင်းသားဆိုလာပါအာမငယ်နဲ့ကွာမင်းတရားအထုတ်တာခက်ခက်ခေခေများမှတ်နေသလားကမ္မဋ္ဌာန်းเจ้าမှာခန်းเจ้าအောင်တင်မလင်ကိုထိုင်းမနေနဲ့တရားလွယ်လွယ်ကလေးငါပေးမယ်သိညာထိုင်းတဲ့လူတယောက်ကိုမြတ်စွာဘုရားကအာပီးတဲ့စကားနော်မမဗျာအဲ့ဒါတို့ပိသကအဟုတ်မှပြီးတော့ဇူလပန်လူကြီးရောက်လို့မနေနဲ့ပြည့်ချင်မှဖြစ်မှာမမဗျာဇူလပန်ညံထိုင်းလုံးလို့ဘုရားကအစီအစဉ်ပြုတာခါညောင်းအောင်မင်းကမ္မဋ္ဌာန်းကျောင်းနဲ့ထိုင်းမနေနဲ့ဟောဒီမှာလွယ်လွယ်လေးရဲ့ကမ္မဋ္ဌာန်းရော့ဆိုပိတ်ကလေးဖြူဖြူဖွေးဖွေးတထွာလောက်ပိဿာလေးလက်ထက်ထက်အဲ့ဒီပိဿာလေးကိုမင်းလက်နဲ့ဆုပ်ချေပြီးတော့နာနာပေါ့အရှိလောကရာကနေရောင်ကြီးလာတဲ့ဘက်ကိုမျက်နှာမူပြီးတော့ပိတ်ကလေးကိုပို့ချင်ပြီးတော့နေရစ်กว่าမင်းနှုတ်ကလည်းဆိုလိုက်ရဇောဟရဏံရဇောဟရဏံလို့ဆိုရမယ်ဇူလပန်ကိုဘုရားသင်ပေးရဇောဟရဏံပိဿာလက်နဲ့ခြေပြီးတော့နာနာပို့ပို့ရင်ပို့ရင်နဲ့ပိတ်တွေကပူပြီးတော့မြူမုံနေဖြစ်ပြီးတော့လေမှာလွင့်လာတာမ
်လက်ကပို့ရင်ပို့ရင်တော့ကြချွေးတွေလက်စီတွေထွက်လာတာမြူတွေကလေမှာလွတ်နေလက်စီတွေကပိတ်မှာကတ်တယ်တပြည့်တပြည့်နဲ့ပိတ်ကလေးဟာပါလဲပါလာတယ်ညစ်လဲညစ်သွားတယ်အဲ့ဒီအချင်းအရာကိုဘုရားကလှုပ်ခိုင်းထားတာဘုရားရှင်ကိုယ်တော်မြတ်ကဇူလာဘန်ဒီအစီအစဉ်ချပြီးပြီးတော့တန်ခါ900နဲ့ဇေဝကအိမ်ဆွမ်းပုံပြီးကြွသွားရောနော်မှန်ပါဗျာအေးဇေဝကရဲ့အိမ်ကိုဘုရားနဲ့တန်ခါဘယ်လောက်လဲ499ပါဗျာတော်သေးတာပေါ့ဟုတ်လားမှန်ပါ499ပါဘုန်းကြီးပြောသမျှအကုန်လိုက်နားမထောင်နဲ့နော်အေးအဲ့လိုလေးတွေကြောဒုဗိဒါကသတိထားနားတော်ပါဘုရားရှင်ကိုယ်တော်မြတ်နဲ့တန်ခါ900ကြွသွားတယ်မှန်ပါဘုရားမဟုတ်ဘူး199ပါဆရာဇေဝကရဲ့အိမ်ရောက်တဲ့အခါကျတော့ခင်ပြီးသောနေရာမှာဘုရားရှင်နဲ့တန်ခါရနဲ့သတင်းသုံးထိုင်တော်မူကြပါပြီဇူလဘန်ဇေတဝန်ကျောင်းတရခန္ဓာကုတီဇေတဝန်လားဟုတ်ပါဗျာအဲဇေတဝန်တရဥယျာဉ်ကျောင်းရာဇဂျုံမြို့ရဲ့ရှိပဲနာကခေစကုတောင်းကြီးကတရဥယျာဉ်ကျောင်းအဲဒီတရဥယျာဉ်ကျောင်းတရခန္ဓာကုတီကျောင်းတကဝမှာကဘုရားရှင်ကိုရောမြတ်ပိအပ်တဲ့ပိဿာလက်နဲ့နာနာပို့ချပြီးတော့ရဇောဟရဏံရဇောဟရဏံရဇောဟရဏံဇူလဘန်ရဲ့ကမ္မထာအဲ့ဒီလိုအလုတ်လုတ်ပြီးတော့နေတာဘုရားနဲ့တန်ဃာတော်ဒီ499ဘန်းကဆရာကြီးဇေဝကရဲ့အိမ်ခင်းပေးတော့နေရာမှာထိုင်တော်မူကြပြီဆရာဇေဝကကဆွမ်းပြင်းမယ်ဘုရားကစောသေးတယ်နေဩရည်ရွယ်ချက်ရှိတယ်နော်မှန်ပါဗျာစောသေးတယ်အဲ့ဒီအချိန်ဇူလဘန်းမတေသူမြတ်ကလက်ထဲမှာချထထားကင်ထားတဲ့ပိဿာဖြူဖြူကိုစိုက်စိုက်စူးစူးကြည်ရင်ကြည်ရင်နဲ့ဖြူဖွင့်နေတဲ့ပိဿာလေးကိုကြည်ရင်ကြည်ရင်နဲ့ဘုန်းကြီးတို့ပရိသတ်များဇတုထဇံအထိရတယ်ဖြူနေတဲ့ပိဿာလေးတထွာလောက်ကြည်ရင်နဲ့ဇတုထဇံရဘာလဲဆိုရင်အာဩဒါတကတိုင်းနဲ့ဘာပါလိုက်ဩဒါတကတိုင်းပါဗျာဩဒါတကတိုင်းဆိုတာအဖြူရောင်စက်ဝိုင်းကလေးကိုစိုက်စိုက်စူးစူးကြည်တဲ့အလုပ်ပါပဲဩဒါဒကတိုင်းကိုစီးပြင်းမိရတာဖြစ်ပြီးတော့ပိတ်ဖြူလေးကိုစိုက်ကြည့်ရကသဒုဋ္ဌဆံရမှန်ပါလွယ်လိုက်တာထင်လိုက်မယ်လွယ်တာပေါ့ကသဗ္ဗဖယလက်တက်ကအနှစ်2000ဩဒါဒကတိုင်းကိုအထုတ်ပြီးပြီတဲ့မှန်ပါဗျာအဲ့ဒီကသဗ္ဗဖယလက်တက်ကစာချဘုံကြီးလုတ်ခဲ့တာသူကမှန်ပါတစ်ဖက်ကဩဒါဒကတိုင်းအထုတ်တယ်တစ်ဖက်ကစာချတယ်စာချရင်းနဲ့ညံထိုင်းတဲ့ဥပဇင်လေးဓမ္မကိုငောက်ငန်းပြီးတော့သွားမင်းလူလူသာသနာအသုံးမကျဘူးဆိုနှင်ထုတ်ခဲ့လေအဲ့ဒီတော့ကမှန်ပါဗျာစာချဘုန်းကြီးတွေသတိထားမှန်ပါဗျာလွယ်ဘူးတော့မှန်ပါတဲ့ညံထိုင်းတဲ့အကောင်ပဲဆိုเจ้าကနေနှင်ချတယ်မှန်ပါအဲ့ဒီဝုတ်ကျွေးလိုက်လာလို့ယခုဘုရားလက်ထက်ကြတော့အကိုကြီးမဟာပန်ကသူ့နှင်ချတာမှန်ပါဗျာဩဒါဒကတိုင်းကိုနှင်2000စာချရင်တစ်ဖက်ကနေအထုတ်ခဲ့တာကယခုပိတ်ဖြူလေးတထွာလောက်ကြည်ရင်းနဲ့သတုဋ္ဌဇံကိုရတာမှန်ပါเนาะမှန်ပါဗျာ gain ဝိပဿနာတက်ဖို့ကြံတော့တယ်မဟုတ်လားမှန်ပါကြံပါသတုဋ္ဌဇံသမာဓိကနေဝိပဿနာကူးတော့အာယုံကပြောင်းသွားတယ်ဖြူနေတဲ့ပိဿာလေးဟာပို့ရင်ပို့ရင်နဲ့လက်စီတွေချွေးတွေနဲ့ညိုသွားတယ်မှန်ပါညင်နွမ်းသွားပြီထူထူထဲထဲပိဿာလေးဟာပို့ရင်ပို့ရင်နဲ့ပါသွားပြီလေထဲမှာမြူတွေလွင့်ကုန်ပြီအဲ့ဒီမှာသူဟာရုပ်တရားတို့ရဲ့ဝိပရိနာမသဘောကိုညံသက်ဝင်သွားတယ်မှန်ပါဗျာဗဟိတရုပ်တို့ရဲ့ဖောက်ပြန်တတ်တဲ့ဝိပရိနာမသဘောကိုညံသက်ဝင်တော့ဝိပဿနာတဲကိုမရောက်ပေးဘူးလားရောက်သွားပါဗျာသတုဋ္ဌဇံသမာဓိကိုအခြေခံတဲ့ဝိပဿနာဟုတ်လားမှန်ပါဗျာသတုဒ္ဓဇံသမာဓိကနိဝရဏ၅ပါးဆိုတဲ့မြူတွေကိုဖယ်ခဲ့တယ်ဝိပဿနာဉာဏ်ကူးလိုက်ပြီဆိုတဲ့အခါကျတော့အနုတယဆိုတဲ့ကိလေသာမြူတွေကိုဖယ်လိုက်မယ်ဖျားချပစ်လိုက်တဲ့အစီအစဉ်ဟာကြည်စံဘဝနှစ်ခုကအလုတ်ကိုစပ်ပေးတာမှန်ပါဗျာကာသဘဘယလည်းတဲ့ကအနှစ်2000အထုတ်တဲ့ဩဒါဒကတိုင်းလုပ်ငန်းရှင်မယင်ဖြစ်ခဲ့တဲ့ဘဝတုန်းကခေါင်းပေါင်းညတာတံဝေကဖြစ်ခဲ့တဲ့ဝိပဿနာရဲ့အခြေခံ
အဲ့ဒီနှစ်ဘဝကပါရမီကိုဘုရားကပိဿာလေးတစ်ခုမှစပ်ပေးတာအံ့ဩစရာကောင်းတယ်ဘုရားရှင်ကိုရောမြတ်ရဲ့ညံ့တော်နော်မှန်ပါဗျာဘုရားကြည်ညိုခြင်းနဲ့အဲ့ဒီလိုဟာတွေကိုရှားပွေးပြီးတော့ကြည်ညိုဗုဒ္ဓနုတ္တိဖြစ်တာပေါ့မှန်ပါဗျာဟုတ်လားမှန်ပါအံ့ဩစရာပဲဒီကနေ့ဘုန်းကြီးတို့ကတော့ကမ္မထမ်းပြဆိုမှန်ရန်ပြအိတ်ထားယောဂီတွေတက်ကြိုက်ချင်ကြိုက်မကြိုက်ချင်လည်းနေရောဘုရားကတော့ဗျာဝိနေယရဲ့အစ္ဆာတရားကိုအသေးချာသိပြီးတော့မှအနန္နဲ့စီအသေးချာတဲ့အောင်ပေးတာအကုန်လုံးအန်ကြကြွတန်းဝင်တဲ့ပုဂ္ဂိုလ်တွေကြည့်ပါပဲဗျာဟုတ်လားမှန်ပါဗျာအေးဇုလပမတိသူမြတ်ရဲ့စတုဒ္ဓဇံသမာဓိကညှင်းနွမ်းတဲ့ပိစာရဲ့အခြေအနေမြူမှုန့်နေထလာတဲ့ပိစာကလေးရဲ့အခြေအနေကိုဆင်ခြင်ခြင်းနဲ့ဗဟိတရုပ်တို့ရဲ့ဝိပရိနာမဖောက်ပြန်ပြည့်စည်မှုကိုဆင်ခြင်ပြီးတော့ဝိပဿနာကိုကူးလိုက်တဲ့အချိန်ဇုလဘံရဲ့နှုတ်ကလည်းပဲရဇောဟရဏံမြူမှုန့်နေဖြစ်လာပြီရဇောဟရဏံပိဿာကမြူအဖြစ်ပြောင်းသွားပြီရုပ်တရားရဲ့ဝိပရိနာမသဘောပါဒကရုပ်တရားရဲ့အနိစ္စသဘောပါဒကလို့ဗဟိတရုပ်အပေါ်မှာဝိပဿနာယုတ်တရားရဲ့ဝိပရိနာမသဘောပါဒကယုတ်တရားရဲ့အနိစ္စသဘောပါဒကလို့ဗဟိတံယုတ်အပေါ်မှာဝိပဿနာအနေနဲ့ဆင်ခြင်သုံးသပ်၍နေစဉ်ဗဟိတယုတ်ဣဇဒယုတ်နှစ်မျိုးစလုံးသုံးသပ်နိုင်ခွင့်ရှိတယ်နော်ရှိပါဗျာဣဇဒံဝါကာယေကာယ ानु ပတိဝိဟရတိဗိဒံဝါကာယေကာယ ानु ပတိဝိဟရတိတတိပတံရှိဣဇဒကာယဗိဒကာယနတာနရှုနိုင်ခွင့်ရှိတယ်ယခုဗဟိတယုတ်တရားရဲ့ဝိပရိနာမကိုရှုနေတဲ့ရှင်ဆိုလာပန်းဗမသနညာဥဒယဗျာညာပင်ကညာဗယညာဆိုပြီးတော့ညာစင်နေတကူပီးတကူတက်ရောက်ပြီးတော့လာခဲ့တဲ့အချိန်ဟောဆရာဇီဝကအိမ်မှာဆွမ်းဖုံးပေးမယ်လို့ထိုင်ပြီးတော့စောင့်ဆိုင်နေတဲ့ဘုရားရှင်ကိုရောမြတ်ကဇီဝကဆရာကြီးရဲ့အိမ်ကနေပြီးတော့ကြောင်းတော်တကားဝါကိုရောင်ကြီးတော်6ပါးလွှတ်တော်မူခဲ့တယ်ဘုရားရှင်ရဲ့ရောင်ကြီးတော်တွေကသုလပံမထေရဲ့ပတ်ဝန်းကျင်မှာတဝင်းဝင်းတထိန်နေ။သုလပံမထေရဲ့စိတ်သည်ကမ္မထံအာယုံကနေပြီးတော့ရောင်ကြီးတော်6ပါးပေါ်ပြောင်းသွားပြန်တဲ့။ရောင်ကြီးတော်6ပါးအာယုံယူဖူးလိုက်ရတော့ဘုရားရှင်ကိုယ်တော်မြတ်စီအာယုံရောက်သွားတယ်။သုလပံရဲ့စိတ်သည်ဘယ်ရောက်ပါ?ဘုရားရှင်ရောက်သွားပါဗျာ။မူလကမ္မထံဘောကနေဖယထံရောက်သွားတော့ကမ္မထံပြက်ပြီလို့များမပြောနဲ့မှန်ပါကမ္မထံရဲ့အထောက်အပံ့ဖြစ်တယ်မှန်ပါဘာကြောင့်ဖြစ်တယ်လဲဆိုတော့ရောင်ကြီးတော်6ပါးဖူးလိုက်ရတော့စိတ်ထဲမှာပီတိတွေမဖြစ်ဘူးလားဖြစ်ပါဗျာပီတိကနေပတ္တိပတ္တိကနေဒုက္ခဒုက္ခကနေသမာဓိသမာဓိကနေယထာဘူတညာဒီလိုကျေစုပြုတာမှန်ပါဗျာအဲ့လိုပီတိဖြစ်ပြီးတော့စိတ်တွေမှာကြီးပြီးတော့အေးလာတဲ့အချိန်ဟောဇီဝကအိမ်ကခင်းပေးသောနေရာမှာထိုင်လျက်ရှိသောသဗ္ဗညုဘုရားရှင်သည်ရှင်သုလဘမထေရဲ့မျက်စိအာယုံကနေပြီးတော့နာအာယုံအဖြစ်တခါပြောင်းပေးလိုက်ပြန်သုလဘရဲ့နားထဲမှာအသံတစ်ခုဟာတူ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 နဲ့ကြားနေတယ်ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားပဲမှန်ပါဗျာဘာကြလိုက်ရလဲလို့ဆိုတော့ရာဂောရဇောနသပနာရေနုဥစ္စတိသုလပံကြားလိုက်ရမှန်ပါရာဂောရဇောနသပနာရေနုဥစ္စတိရာဂသေတံဓိဝဆနံရဇောတိဧတရဇံဝိပါဇဟိတဝဘိခဝဝိဟရန္တိဧတေဝိကတရဇသသာသနေဒီအတံဆရာဇီဝကအိမ်ကနေဘုရားရဲ့ရွှေနှုတ်တော်ကထွက်ပေါ်လာတဲ့အတံပါမှန်ပါဗျာဇုလဘမတေကျောင်းတော်တကားဝါကနေနာမသေးချပြပြသားသားကြားနေရပြီဗန္တကချစ်သားဇုလဘံရာဂောယကကိုရဇောတိမြူထတယ်လို့ဥစ္စတိဆိုရပဲဤဟောယကဝင်ရင်မြူထတယ်လို့ဆိုရမယ်ဟုတ်လားမှန်ပါဗျာရာဂောရဇောနသပနာရိနုဥစ္စတိရေနုတိဝမုံဝဆံတွေဟူ၍နာဥစ္စတိမဆိုရပဲရာဂဝင်ရင်မြူတွေထလာတယ်လို့သဘောထားပန်းဝမုံနေများကိုဘောတဖွားဖွားကြလာသလိုသဘောမထားကြနဲ့ဝေဝေစားစားပွင့်နေတဲ့ပန်းမင်းကြီးတပင်အောက်ရောက်ရင်လေလေးများတိုက်လိုက်တော့ဖြုတ်ဖြုတ်ဖြုတ်ပြီးနဲ့ဝတ်ဆံနေပြုတ်ပြီးတော့ကိုဘောကြတော့မှွေးတယ်ဆိုတို့ဘိသက
အလုံးပဲဝမ်းမြောက်ဝမ်းသာခံယူကြတော့ဘုရားလဲလမ်းကြောင်းကားသွားနေတဲ့လမ်းကြောင်းဖုံတတောင်းတောင်းတအဝတ်တဲ့ဖုံကတ်တော့တို့ပိသားကကျင်းနေတယ်မကျင်းတော့ပါဘုရားပန်းဝတ်မုံတွေကြတာနဲ့မြူမုံတွေကြရောက်လာတာမတူဘူးเนาะမှန်ပါဘုရားဘုရားရှင်ကဒါကိုရှင်းဟပ်ပြီးတော့ပြတယ်ခြေသားတို့ရာကမြဖြစ်ပေါ်လာရင်မြူမုံကတ်တယ်လို့သဘောထားကြတဲ့ပန်းဝမုံတွေတို့ခေါင်းပေါ်ကြလာတယ်ဆိုပြီးတော့အဲ့ဒါပန်းဆင်လိုက်မယ်လို့မြစိတ်မကူနဲ့ရာကောရာကကိုရဇောတိမြူထတယ်လို့ဥစ္စတိဆိုရပေ၏ရေနုတီဝမဝဇန်လို့နဝဥစ္စတိဆိုကားမဆိုရပေရဇောတိဧတံတိဝဇနံမြူထတယ်မြူထတယ်တဲ့ဒီစကားဒီရာကသရာကယအဓိဝဇနံအမိပါပေ၏ဧတိပိကဝတ္တငါဤจิตသာသနာတော်တံရှင်ယဟံများတို့သည်ဧတံရဇံတို့ယာကဓိဟုသောမြူအညစ်အကြေးတွေကိုဝိပဇဟိတဝါသမထဝိပဿနာနဲ့တန်ရှင်းအောင်ဖို့လျှော်ကြကုန်၍ဝိကတရဇသယာကဓိဟုသောမြူကင်းတဲ့ငါဘုရားရှင်ကိုတော်မြတ်ဤသာသနေသတ္တမသုံးများသာသနာတော်ထဲမှဝိတရာကယာကဓိဟုသောမြူကင်းကြကုန်သည်ဖြစ်၍ဝိဟရန္တိကောင်းစွာမသည်တရင်သုံးနေတယ်ကြလေကောင်းဤတိဤသောဘဂဝါသဗ္ဗညောဘုရားရှင်သည်ပထမဂါထာရှိဥစွာသောဩဘာသဂါထာကိုအဝစာသုလဗန္နာကောင်းစွာကြအောင်ဟောကြတော်မူခဲ့ပါပြီသတည်းဂါထာပုတ်ရဲ့အဓိပ္ပာယ်ဟာအတော်ရှင်းနေတယ်ຢາກພິຍິນມິວມົ່ງນີ້ຕະຖອງນ້ອງຖ້າໄດ້ລຸທະບໍທະປ້ານວໍມົ່ງນີ້ຢາໄດ້ລຸນະລົງມາຕ້ວແນ່ມິວຖ້າແດ່ມິວຖ້າແດ່ສູດາຢາກຜິດຖ້າກູປ ્યો ດາງາພະຍາຊິນກໍດໍຍ້ຍແຍຕະທະມະຕົງຍາຕາດະນາດໍຕັ້ງຊິນຍະຫັນດຸດີຣາກະດີຫູດໍມິວອະຍິຈີມາກິນເວຕັນຊິນອອງອາທົ່ວຍາແມ່ລຸဘုရားရှင်ကိုယ်တော်မြတ်ကပထမဩဘာသဂါထာဟောကြားတော်မူခဲ့ပြီအထုတ်ရင်တရားနာเนาะမှန်ပါဗျာတရားအထုတ်ရင်တရားနာရှင်သုလဗံအလုံးလုံးပုံကြည့်လိုက်ပါမှန်ပါဗျာဒီကနေ့ယောဂီများလည်းတရားအထုတ်ရင်တရားတော်နာပြေအောင်နာကြပါမှန်ပါဗျာတို့တရားအထုတ်နေတာနာဖို့မလိုဘူးလို့နှလုံးမသွင်းနဲ့မှန်ပါဗျာတရားများနာလဲရရင်တခါလေစိတ်တွေဆုံနစ်နေတာဟာတရားနာမှတက်ကြွလာတယ်ဗျာမှန်ပါတက်ကြွလာပါဗျာစိတ်ထဲတခါတလေများတန်တရားတွေဖြစ်နေတရားသွားနာလိုက်အဲ့ဒီတန်တရားနဲ့ဟောတဲ့တရားနဲ့တခါတလေများအံ့ကြပြစ်လို့တန်တရားတွေရှင်းသွားမှန်ပါဗျာဆုံနစ်နေတဲ့ပုဂ္ဂိုလ်လေတက်ကြွလာတယ်တက်ကြွနေတဲ့ပုဂ္ဂိုလ်လေပို့ပြီးတော့ရှင်းလင်းသွားတယ်မှန်ပါဗျာအသိဉာဏ်လည်းတိုးပွားဝရိယလည်းတိုးပွားတရားနာရတာအလွန်ကောင်းတယ်မှန်ပါဗျာရှင်သုလဗ္ဗမတ္တရဲ့စိတ်ဓာတ်ကြံ့နေတာကိုဘုရားကဒီလိုတိုးတက်အောင်အားပေးတာနော်မှန်ပါဗျာဒီတော့ဒီပါဠိတော်မှာယာကဆိုတာမြူမြူထတယ်ဆိုတာယာကဒီဖြစ်ပေါ်တာပါပဲဒါတစ်ချက်နောက်တစ်ခါသာဝိယဘုရားရှင်ကိုတော်မြတ်ကဗာမိန်တော်မူလိုက်ပြန်တဲ့တော့သောရာဂောရဇောနသဗ္ဗနာရေနိဩသရိဆိုတဲ့ပါဠိတော်နဲ့လျော်ညီစွာဒောသောရဇောနသဗ္ဗနာရေနိဩသတိဒောသာသေတံအဓိဝဇနံရဇောတိဧတံရဇံဝိပဇဟိတဝဘိခဝဝိဟရန္တိဧတေဝိကတရဇသသာသနေပန္တကရှင်းသာသုလဗံဒောသောဒောသာကိုရဇောတိမြူထရေလို့ဩသတိဆိုရပေ၏ဒုတိယမြူတခုဒေါသကိုမြူထတယ်လို့သဘောထားဒေါသဖြစ်ရင်မြူရိထမှန်ပါဗျာမြူထတော့အဝတ်တွေညစ်တယ်ဒေါသဆိုတော့မြူထရင်စိတ်မညစ်လားညစ်ပါဗျာညစ်ရင်လျှော်ပြေးနော်မှန်ပါဗျာရဇောတိဧတံတိဝဇနံမြူထတယ်ဆိုတော့ဒီစကားလေဒေါသသာဒေါသယတိဝဇနံအမိပါပေတိဧတရဇံတို့ဒေါသတိကုသောမြူအညစ်အကြေးတွေကိုဝိပဇဟိတဝါပဲစွန့်ညကုန်၍ဝိကတရဇသာဒေါသတုသောမြူကိနေကပြရှင်ကိုရောင်မြတ်ရဲ့သာသနေသတ္တမသုံးမြာသာသနာတော်ထဲမှာဒေဘိကောဒေါသသနာတော်တန်ရှင်ယဟန်တို့သည်ဝိတဒေါသဒေါသတိဟုသောမြူကင်းကြကုန်သည်ဖြစ်၍ဝိရန္တိနေကြရလေကောင်ဤတိဤသောဘဂဝါသဗ္ဗညောပြရှင်ကိုရောင်မြတ်သည်ထိုတိယံဩဘာသဂါထာနှစ်ခုမြောက်ဩဘာသဂါထာကို
အဝဇာကရုဏာရှိတမေတ္တာအပြင်ဟောကြားတော်မူခဲ့ပါပေသတည်းတတိယပါဠိတော်အယဒေါသဆိုတာမြူထတယ်မြူထတယ်ဆိုတာဒေါသကိုပြောတာမြူတခုဒေါသနော်မှန်ပါပဲဒေါသများဖြစ်လာလို့ရှိရင်ငါကတော့မဟုတ်မခံกว่าအမေဒေါသဆိုတဲ့မြူတွေတထောင်းထောင်းထလာလို့ညှင်းနွမ်းနာကိုလျှော်ဖို့မှမကြံဘူးဒုက္ခတော့မဟုတ်မခံနော်မှန်ပါဆာသတိမခံဘူးဆိုတာလက်စားတော့သူ့မှာတဲ့မြူတွေတမှန်ပါသူကတော့ပန်းဝမုံသဘွဲသဘောကြပြီးတော့အဲ့ဒါမဟုတ်မခံဆိုပြီးတော့ပန်းဆင်းနေတယ်အဲ့ဒါဆေးပြေလျှော်ပြေတဲ့ဒါလက်မခံနဲ့နောတကမောဟရဇောနသပန္နရိနုဥစရိမောဟသေရတိဝဇဏရဇောတိဧတရဇံဝိပဇဟိတဝဘေကောဝိရဏိဧတေဝိကတရဇသသာသနေပန္တကခြေသဇုလပမောဟမောဟကိုရဇောတိမြူဟု၍ဥစရိဆိုရပေ၏မောဟဆိုတာမြူအညစ်အကြေးတပါရဇောတိဧတံတိဝဇဏနသပန္နရိနုဥစရိမောဟကိုဝမဝဇံလို့သဘောမထားနဲ့ရဇောတိဧတံတိဝဇဏံမြူမုံနေထလာတယ်မြူတွေကတ်လာတယ်ဆိုတော့ဒီစကားသည်မောဟသမောဟယတိဝဇဏံအမိပါပေတိဘိကောတိဘိကောတို့ယံတော်တို့သည်မောဟရဇံမောဟဆိုတဲ့မြူအညစ်ကြီးတွေကိုဝိပဿစိတ်တော်ပယ်စွန့်ညခင်ဝါစေကျောသုတ်တင်ညကုန်၍ဝိကတရဇသမောဟဒီဟူသောမြူကင်းတဲ့ငါပြရှင်ကိုတော်မြတ်ဤတတမေသာသနိသတ္တမသုံးမြတ်သာသနာတော်ထဲမှာဝိတ္တမောဟမောဟတိဟူသောမြူအညီကြီးကင်းဝေးကြကုန်သည်ဖြစ်ဖြင့်ဝိဟရန္တိကောက်သောမစဉ်တရင်သုံးနေတယ်ညလေကောင်းဤတည်းသောဘဂဝါဘယရှင်သည်တတိယဩဘာသကတာသုံးခုမြောက်သောဩဘာသကတာကိုအဝတ်စာသုလပန္နာကောင်းစွာကြအောင်ဟောကြားတော်မူခဲ့ပါပေသတည်းသုံးဂါထာဒီဂါထာသုံးပုဂ္ဂိုလ်ဩဘာသဂါထာလို့ခေါ်တယ်။ဘာဂါထာ။ဩဘာသဂါထာပါဗျာ။ရှောင်းကြီးတော်လွတ်ပြီးတော့ဟောတဲ့ဂါထာများကိုဩဘာသဂါထာလို့အမည်ပေးတယ်နော်။မှန်ပါဗျာ။ဘုရားရှင်ကိုယ်တော်မြတ်ရဲ့ရွှေနှုတ်တော်ကအသံတော်လည်းထွက်တဲ့ကိုယ်လုံးတော်ကရောင်းကြီးတော်တွေလည်းထွက်ပေါ်နေတယ်ရှင်သုလပမတိရောင်ကြီးတော်ကိုလည်းဖူးရတဲ့အသံတော်ကိုလည်းကြားရတဲ့စိတ်တဲ့ပီတိဘလောက်ဖြစ်လိုက်မလဲမှန်ပါပါသောသောကဆုံနစ်နေတဲ့စိတ်မှန်ပါသောသောကဆုံနစ်နေတဲ့စိတ်ပါဗျာဆုံနစ်နေတဲ့စိတ်တမ်းမှာဝေဒနာသည်ဒေါမနတ်မှန်ပါเนาะမှန်ပါအဲ့ဒီဒေါမနတ်ဝေဒနာကိုခုနကသတုဒ္ဓဇံအထိရောက်ခဲ့တဲ့တမာဓိနဲ့ပေခဲ့ခွာခဲ့ပြီဒေါမနတ်ဝေဒနာမရှိတော့ဒေါမနတဝေဒနာမရှိတော့ဘူးဇံနဲ့ခွာခဲ့တယ်ဇံနဲ့ခွာလိုက်တဲ့အခါကျတော့ဒေါမနတဝေဒနာမှကင်းရောင်ကြီးတော်လည်းဖူးလိုက်ရရောပီတိတွေတဖြတ်ဖြတ်တကောလုံးလွှမ်းအောက်သွားပီတိငါမျိုးလွှမ်းခြုံသွားတဲ့အခါမှာဘုရားရှင်ရဲ့တရားတော်ဗံကိုကြားနာလိုက်ရတော့ဩငါထင်တာကတော့ပိဿပိဿချင်းပို့လို့ကောင်းငင်မှာတထောင်းလုံးတက်လာတာတွေကိုမြူလို့ထင်တာမြတ်စွာဘုရားမိန့်တော်မူတာကအဲ့ဒါကိုရည်ရွယ်တာမဟုတ်ဘူးမျက်စိနဲ့ယူပါယုံဆုံးလို့ဖြစ်လာတဲ့ຢာကကိုမြူလို့ပြောတာပါတကားအတန်နဲ့နာတိုက်ခိုက်လို့ပေါ်လာတဲ့ຢာကကိုမြူလို့ပြောတာပါတကားဟုတ်လားမှန်ပါအာယုံအာရမဏိကဆုံးလို့ပေါ်လာတဲ့ຢာကဒေါသမောဟတွေကိုမြူလို့ပြောတာသုလပံတခါတဲ့မြူဆိုတာခန္ဓာထဲမှာလို့သဘောကျအဲ့ဒီအချင်းဘုရားရှင်ကတခါတည်းတရားသုံးပုဒ်ကိုရက်လိုက်တော့သုလပန်ရဲ့စိတ်ဓာတ်ချက်ချင်းဗဟိတရုပ်ပေါ်ကနေအိဇာတကာယခန္ဓာတဲ့ညံစိုက်လိုက်အိဇာတခန္ဓာညံသွင်းလိုက်တဲ့အချိန်မှာရုပ်တရားရဲ့ဝိပရိနာမဒုက္ခဟာချက်ချင်းတင်လာတယ်ဟုတ်ပါဘူးဟောဒီရုပ်ပေါ်မှာຢာကဒေါသမောဟဆိုတဲ့မြူသည်မကြောက်သင့်ဘူးဒီမြူတွေကိုငါအမထာနဲ့ဈေးကြောရမယ်ဝိပဿနာနဲ့ဈေးကြောရမယ်လို့သဘောကျလို့အစည်းစင်အရာသုံးသားလိုက်တာမကြခင်ຢာကဒေါသမောဟမြူတွေအကုန်ကင်းလို့အာသောကင်းကွာယဟန္တာဖြစ်တော်မူသွားတယ်
နော်မှန်ပါဒီပါဠိတော်မှာຢາກະကိုမြူလို့သဘောကြဒေါသကိုမြူလို့သဘောကြမောဟကိုမြူထားတယ်လို့သဘောကြဟုတ်လားမှန်ပါဗျာစူလပံအကြောင်းကတော့ဆက်ပြောဖို့မလိုဘူးအကျဉ်းနားလေခြင်းစူလီဟောထားတဲ့ဂွေးရှာနာထောင်လိုက်ပြီးတာမှန်ပါဗျာပြောလို့ဒါကတော့ဒီဂါထာသုံးပုဒ်ကိုစူလပံကိုမြတ်စွာဘုရားဒီနေရာဟောတယ်ဆိုတာဒါပြောခြင်းတာမှန်ပါဗျာပိတ်ပိတ်ရှင်ပုတ်လို့ထလာတဲ့မြူတွေကိုပဂတိမြူအနေနဲ့သဘောကြ။အော်ပိဿာနှစ်ခုပုတ်ရှင်တောင်မှမြူဖြစ်သေးတာ။အာယုန်နဲ့အာရမဏိကတွေဆုံရင်လည်းပဲကိလေသာမြူတွေထမယ်ဆိုတာတော့သိကြတယ်မဟုတ်လား။သိကြနေပါဗျာ။အေးဗျာ။အဲ့ဒီမြူမထအောင်တို့ပိဿာဒါအလုပ်လုပ်ဖို့ပဲ။မှန်ပါဗျာ။မြူထတာတော့သိပြီ။အဲ့ဒီမြူကင်းအောင်လုပ်နိုင်ရင်ဝိရဇံပဲမှန်ပါခင်ဗျာဒီမြူမကင်းရင်တော့ရဇနဲ့ရာဂနဲ့ဒေါသနဲ့မောဟနဲ့ဒီလိုနေကြမှန်ပါခင်ဗျာဒီတော့ရာဂောရာဂောရဇောနတ်ဇာပန္နရိနုဥစ္စတိရာဂကိုမြူမှုန့်နေနဲ့တူတယ်လို့သဘောကျဝောမောဝဇံလို့သဘောမတားနဲ့ဒေါသောရဇောနတ်ဇာပန္နရိနုဥစ္စတိဒေါသကိုမြူမှုန့်နေတူတယ်လို့သဘောကျဝမောဝဇံနေနဲ့တူတယ်လို့သဘောမထနဲ့မောဟကိုမြူမှုန်နေနဲ့တူတယ်လို့သဘောကြပန်းဝတ်မှုန်နေကဲတော့ပန်းဆင်မယ်လို့သဘောမထနဲ့လဲလမကမြူဟာကိုမှာကပ်ရင်ညင်နွမ်းနဲ့အဝတ်မှာကပ်ရင်ညင်နွမ်းနဲ့ဟောဒီအာယုံအာရမဏိကနှစ်ပတ်ဆုံးလို့ပေါ်လာတဲ့ယာကဒေါသမောဟကိလေသာတရားတွေရုပ်အစင်းနှံအစင်းခန္ဓာအစင်းဝင်ရင်အဲ့ဒါညင်နွမ်းလို့မြူကတ်တယ်လို့မှတ်ရမယ်နော်မှန်ပါဗျာဒီတော့မြူဆိုတာနဲ့ပတ်သက်လို့ဘုန်းကြီးတို့ပရိသတ်တရားကိုလည်းရပြီမြူဘယ်လိုဖြစ်တယ်ဆိုတာလည်းနားလည်ရင်တို့ပရိသတ်နှုတ်ထဲထဲဖို့အချိန်ပါဟုတ်လားမှန်ပါဗျာ gain ဆိုလိုက်ကြမနေ့တုန်းကလင်္ကာနဲ့ခတ်ဆင်ဆင်ပဲလိုက်ရမရလိုက်ရမရရှုတ်ချမြောက်စားရုပ်ကြောင်ညောစာနီးမြချမ်းယံနီးမြချမ်းယံဒုက္ခံဒုက္ခဒုက္ခံဒုက္ခဤရှိဖြာကြောင့်ဤရှိဖြာကြောင့်ရာဂဒေါသရာဂဒေါသမောဟဒီမြူမောဟဒီမြူမရှိမူမရှိမူမယူမင်္ဂလာမယူမင်္ဂလာရပါမရဘူးဆိုတာသိတယ်ဆက်မဆိုကြဆိုဟုတ်လားကဲနောက်တစ်ပိုက်ဆိုနောက်တစ်ပိုက်ဆိုပါလောဘဒေါသလောဘဒေါသမိုင်မောဟမိုင်မောဟရဇခေါ်ပါသည်ရဇခေါ်ပါသည်လောဘဒေါသလောဘဒေါသမိုင်မောဟမိုင်မောဟရဇခေါ်ပါသည်ရဇခေါ်ပါသည်လောဘဒေါသလောဘဒေါသမိုင်မောဟမိုင်မောဟရဇခေါ်ပါသည်ရဇခေါ်ပါသည်ဆိုလောဘဒေါသမိုင်မောဟရဇခေါ်ပါသည်လောဘဒေါသမိုင်မောဟရဇခေါ်ပါသည်လောဘဒေါသမိုင်မောဟရဇခေါ်ပါသည်ဝိရဇံဆိုတဲ့ပါဠိတော်မှာဝိဆိုတဲ့စလုံးလေးကိုဖယ်ထားရဇရကောင်းတဲ့ဇာကွဲရဇနော်မြန်မာပြန်တော့မြူပဂတိမြူကိုဆိုလိုတာမဟုတ်ဘူးပဂတိမြူနဲ့တူလို့ရာဂဒေါသမောဟတို့ကိုမြူလို့ခေါ်တာမှန်ပါရဇဆိုတဲ့သဘောဘယ်မှာဖြစ်အာယုံအာရမဏိကဆုံရမှာဖြစ်တယ်မှန်ပါဗျာဇက်ကောဇာယူပေဇာပရိဇာဇက်ကုဝိညာဏဟုတ်တယ်မလားမှန်ပါဇေကုံသာယူပိသာပတိသာဥပိသေသကုဝိညာဏတိဏသံဃိဖသောဖသပစ္စယဝေဒနာဝေဒနာပစ္စယတဏအဲ့ဒါဇေကုပသနာယူပါယုတ်ဒီနကုဆုံတဲ့နေရာမှာဝိညာဉ်ဆိုတာပေါ်လာတဲ့ဝိညာဉ်နဲ့ပေါင်းတော့၃ခုမဖြစ်လား၃ခုပါဗျာဇေကုပသနာယူပါယုတ်ဇေကုဝိညာဉ်မှန်ပါနကုကတော့၂ခုပဲမှန်ပါဇေကုံသာယူပိသာပတိသာစေကုပဒါရနဲ့ယူပါယုံကိုအကြောင်းပြုလို့ဩပိစတိစေကုဝိညာဏတကုဝိညာဉ်ပေါ်ပေါ်ပါဗျာအကြောင်းပြုတာကနှစ်ခုနှစ်ခုပါစေကုပဒါရနဲ့ယူပါယုံယူပါယုံပါမျက်စိအကြည်ယုံနဲ့အစင်းယုံဒီမှာတက်တဲ့ကြီးဆုံးမှန်ပါအကြည်ယုံနဲ့အစင်းယုံယုတ်ယုတ်ချင်းနှစ်ခုဆုံးသိဆိုတဲ့ဝိညာဉ်ဒီမှာလာမှန်ပါ
ပါပါဗျာတိဆိုတဲ့ဝိညာဉ်ကအကြည်ယုတ်မီဟိုအစင်းယုတ်ကိုလှမ်းသိတာမှန်ပါနှစ်ခုส่งရကနေခုဘယ်နှခုส่งသွားသုံးခုဖြစ်ပါပါဗျာဩတင်းနဲ့တစ်ပေါင်းတာနှစ်မဟုတ်ဘူးသုံးဖြစ်ပါမှန်ပါဗျာနော်မှန်ပါအေးတင်းချာကတစ်မျိုးကြီးပါလားမှန်ဒီကလေးလောကလည်းဒီတိုင်းပဲမဟုတ်လားမှန်ပါမနေ့ကလည်းပြောသားပဲတင်းနဲ့တစ်ပေါင်းဘယ်လောက်လဲဆိုတော့တို့ကနှစ်တမဟုတ်ဘူးသုံးမှန်ရဲ့လားအဖြစ်မှန်ပါဗျာသုံးတယ်ပူတောင်ပူလေးဦးမထင်ပူနေပါဗျာအာဟုတ်လားဟုတ်ပြီ။ကဲပို့ကြည့်အောင်။တိဏံသင်္ကတိဖတ်တော့တိဏံသင်္ကတိဒီသုံးကိုစုံခြင်းသည်ဖတ်တော့။မှန်ပါ။စေကုပဒနာယူပါယုံစေကုဝိညာဉ်အကြည်ယုတ်အစင်းယုတ်နဲ့အသိစိတ်သုံးခုစုံဖတ်တာ။မှန်ပါ။ဖတ်တာဖြစ်ပါ။လေးဖြစ်ပြီ။လေးဖြစ်လာပါဗျာ။ဖတ်တာပိစရာဝေဒနာ၅ဖြစ်ပြီ။မှန်ပါ။ဝေဒနာပိစရာတဏ6 6အမလေးနဲ့ပါဦးလား။မှန်ပါ။ဒီတိုင်းပဲလား။ဒီနဲ့ဒီပေါင်းရာကနေပြီးတော့1 3 4 5 6 9 10 11 12ဒီလိုသွားတယ်လားမှန်ပါဗျာ။ဩလောကအတော်ဆန်းတယ်ကွနော်။တင်းနဲ့ဒီပေါင်း1ဆိုတဲ့သင်္ချာဟာမမှန်ဘူး။နော်။အေးသင်္ချာတစ်မျိုးဘုန်းကြီးတို့ပြိတာမှတ်ကြတော့။မှန်ပါ။ဇေကုပဒနာယူပါယုံဆုံး။ဘာဖြစ်လဲ။ဝိညာဉ်။ဝိညာဉ်ပေါ်ပါဗျာ။သုံး။ဖတ်တာပါဗျာ။ဒိဏသင်္ကတိသုံးခုဆုံးတော့ဖတ်တာ။ဘာသာပစ္စည်းအား၄ခုဆုံးတော့ဝေဒနာဝေဒနာနဲ့၅ခုဆုံးတော့တဏှာ6ခုဖြစ်လာပြီအဲ့ဒီအခါမြူထပြီဟုတ်လားဟုတ်ပါဗျာအဲဒုက္ခဝေဒနာဆိုရင်ຢာကမြူဒုက္ခဝေဒနာဆိုရင်ဒေါသမြူဥပ္ပကဝေဒနာဆိုရင်မောဟမြူအမလေးမြူတွေတထောင်တော့မယ်မှန်ပါဗျာမြင်တိုင်းမြင်တိုင်းကြားတိုင်းကြားတိုင်းနံတိုင်းနံနေစားတိုင်းစားတိုင်းသွားတိုင်းသွားတိုင်းဟုတ်ကလားမှန်ပါဗျာမသိဘဲနဲ့စားတယ်မသိဘဲနဲ့သွားတယ်မသိဘဲနဲ့အိတ်တယ်မသိဘဲနဲ့ထိုင်တယ်မသိဘဲနဲ့ရက်တယ်ထိုင်ထိုင်မှမသိရက်ရက်မှမသိသွားသွားမှမသိစားစားမှမသိအဲ့ဒီမသိမှုဘုန်းကြီးတို့ပရိသတ်များမောဟမြူပဲမဟုတ်ပါလားကြိုက်စရာအနေနဲ့သိလိုက်တော့ຢာကမြူမှန်ပါဗျာမုန်းစရာကြီးသိလိုက်ရတော့သောတာပန်ပါဗျာနေ့စဉ်နေ့စဉ်အာယုံ6ပါအာရမဏိက6ခုစုံတဲ့နေရာမှာမြူတွေတထောင်တောင်ထတယ်ဟုတ်လားမှန်ပါအဲ့ဒီလိုမြူတွေတထောင်တောင်ထနေတာကိုကင်းအောင်လုပ်နိုင်မှဝိရဇလို့ပြောတာမှန်ပါဗျာဒီမြူတွေကင်းအောင်လုပ်နိုင်မှဘာပါလဲဝိရဇပါဗျာညာကတော့သာနေ့စဉ်ဖြစ်နေရင်ဝိကိုဖယ်လိုက်ရဇာဒါကြောင့်ယာကဒေါသမိုင်မောဟရဇာခေါ်ပါသည်ဆိုကြည့်ပါယာကယာကဒေါသမိုင်မောဟရဇာခေါ်ပါသည်ယာကဒေါသမိုင်မောဟရဇာခေါ်ပါသည်ယာကဒေါသမိုင်မောဟရဇာခေါ်ပါသည်အေးဒါကအာယုန်နဲ့ပြောတာနော်မှန်ပါဗျာလောကတန်နဲ့စဉ်းစားကြည့်အောင်မလားလောကရန်တရားဘယ်နှပါ၈ပါးပါဗျာအဲ့ဒီ၈ပါးနဲ့စဉ်းစားလိုက်ရမရရှုပ်ချမ်းမြောက်စားနီးမြှချမ်းရန်ဒုက္ခဒုက္ခဤရှိဖြာရောက်ຢာကဒေါသမောဟဒီမြူလိုက်ရမရရှုပ်ချမြောက်စားနီးမြှချမ်းရန်ဒုက္ခဒုက္ခနှစ်ခုစီနှစ်ခုစီနှစ်ခုစီအဲ့ဒီနှစ်ခုစီနှစ်ခုစီကြောင့်ຢာကဒေါသမောဟတွေဖြစ်တတ်တယ်။လာဘနဲ့အလာဘကြောင့်လေပဲမြူထတာ။မှန်ပါထားပါဗျာ။လာဘရ။ရရင်ဘာဖြစ်လဲ။လောဘ။လောဘ။အလာဘမရဘူးလေ။ဒေါသပါဗျာ။ဒေါသ။ရပြီးတဲ့ဥစ္စာတွေဆုံးရှုံးပြက်ပြားပြန်တော့ကော။မောဟ။ဩရပြီးတာတွေဆုံးရှုံးပြက်ပြားရင်မကျေနပ်လို့ဒေါသပါဗျာ။မနေ့ကပြောခဲ့ပြီ။မှန်ပါ။ဟုတ်လား။ပြည့်ရဟိဝိပယောကဒုက္ခ။နော်။မှန်ပါ။ကိုကြိုက်တာလေးတွေစွန့်လိုက်ရတော့ရထားတာလေးတွေကိုစွန့်လိုက်ရရင်ဘာဝေဒနာ။ဘောမနတ။ဘောမနတဝေဒနာ။ဟာတကထိုးကြောင်ပွေပြီ။ရတာလေးတွေကိုစွန့်လိုက်ရရင်ဒေါမနတဝေဒနာ။မှန်ပါ။ရလာတဲ့အခိုက်ကျဉ်းနဲ့နေရတော့သောမနတဝေဒနာပါဗျာ။လာဘနဲ့အလာဘမှာဝေဒနာနှစ်ပါးမှန်ပါဗျာလူတိုင်းရရင်သောမနတຢာကမြူထတယ်မှန်ပါလူတိုင်းမရရင်ဒေါမနတဒေါသမြူထတယ်မှန်ပါဗျာလောကတန်ကြောင့်မြူထတာအဲ့ဒါမှန်ပါဗျာ
ဘုရားတို့ပရိသတ်ကတော့လူတိုင်းရသိကျဉ်းနှံ့နေတာအဲ့ဒါမြူတွေတထောင်းထောင်းထနေတဲ့လမ်းလျှောက်တာအဲ့ဒါမှန်ပါဗျာနော်မှန်ပါဗျာဒါကြောင့်ပြောမော်လားရမယ်နောက်လဲမလိုက်ပါနဲ့မြူထမှာစိုးရတဲ့မှန်ပါဗျာဘာမြူလဲလောဘမြူမရမယ်နောက်လဲမလိုက်ပါနဲ့မကျဉ်းနှံ့ရင်ဒေါသမြူထတတ်တယ်မှန်ပါဗျာရမရနှံ့မြူလာဘအလာဘကိုလွတ်အောင်ရှောင်နေမှဒီလူသက်တာမှန်ပါဗျာနောက်တခါယတနဲ့အာယဘဒီတိုင်းမှာမဟုတ်လားမှန်ပါဘူးအချမ်းအယံနေသိမ့်များရင်သိမ့်ပြီးတော့ဒီအချမ်းအယံနေမှာသာယာနေတော့ယာကမြူမထလားထပါဗျာအချမ်းအယံနေကတယောက်ပြီးတယောက်တယောက်ပြီးတယောက်စွန့်ခွာစွန့်ခွာသွားကြတာတယောက်ထဲနေရတဲ့အချိန်ကြတော့ဒေါသမြူနော်မှန်ပါဘူးအချမ်းအယံများယတဆိုတဲ့လောကဓာတ်ကြောင့်ယာကမြူထတယ်အချမ်းအယံနေရင်ဒေါသမြူထတယ်လာဘအလာဘယသအယသနေတာနဲ့ပတန်သာပတန်သာအရင်ပြောပတန်သာဗားတဲ့တော့ပတန်ပတန်သာဆိုတာချီးမွမ်းတာဂုံသတင်းပြောကြတာဂုံသတင်းနေပြောပြီးတော့ချီးကျူးတဲ့အတန်လေးတွေကြားလိုက်ရတော့ဝမ်းသာလို့အဲ့ဒီချီးကျူးစကားကိုသံယံမိရင်ယာကမြူထတကားဖြင့်ဂုံကျေးစုမဲ့ကဲ့ရဲ့ခံကြရပြီဆိုတော့စိတ်ညစ်လို့ဒေါသမြူထနေတာနဲ့ပတန်တာလောကဒဏ်နှစ်ပါးမှာလည်းပဲမြူတထောင်းလုံးထားမှန်ပါဘူးချီးမွမ်းခြင်းကဲ့ရဲ့ခြင်းလွတ်မှသက်သာရာရမှာနော်မှန်ပါဗျာချီးမွမ်းခြင်းကဲ့ရဲ့ခြင်းလွတ်ဖို့ကလည်းဒီလောကမရှိပါဘူးဘုန်းကြီးတို့ဟောတာတဲ့အတုလဥပါဒကတဲ့ပါတာနော်ဧကန္တဏိဋ္ဌိတောပောသောဧကန္တံပိပတန်တိတောဧကန္တဏိဋ္ဌိတောပောသောတပည့်သားကဲ့ရဲ့ခံရတဲ့ပုဂ္ဂိုလ်ဒီလောကီလောကမှာနှတ်ထိပ်မရှိဧကံတံပိပတံတိတောတဖက်သားချီးမွန်ခံရတဲ့ပုဂ္ဂိုလ်ဆိုတာလည်းပဲလောကီလောကမှာနှတ်ထိပ်မရှိတဖက်သားချီးမွန်ခံနေရတယ်ဆိုတဲ့ပုဂ္ဂိုလ်လည်းပဲမရှိတဖက်သားအကဲ့ရဲ့ကြီးတလျှောက်လုံးခံနေရတဲ့ပုဂ္ဂိုလ်ဆိုတာလည်းမရှိဘူးမှန်ပါနော်မှန်ပါဗောရဏမေတံအတုံလျာနေတံဣဇဒနာမိဝါအတုလဟဲ့အတုလတကားကြီးဧတံဤကဲ့ရဲ့တဲ့ချီးမွန်နေဆိုတဲ့ဒီလောကဒံတရားနှစ်ခုဟာဘောရဏံရှိယုစင်လာဓမ္မတာကြီးပါပဲဣဇတဏမိဝဒီကနေ့မှာဖြစ်လာတယ်လို့နတ္ထဘံမမှတ်ပါနဲ့ကဲ့ရဲ့ချင်းရှိမွန်းချင်းဆိုတဲ့ဒီနှစ်ခုဟာကဘာဥလူစတဲ့ကစလာမှန်ပါဗျာဒီကနေ့မှာပေါ်လာတဲ့တရားလက်သက်မဟုတ်ဘူးတဲ့တရားလက်ဟောင်းကြီးမှန်ပါဗျာရှိမွန်းချင်းကဲ့ရဲ့ချင်းနှစ်ခုဟာလက်ဟောင်းတရားကြီးပါလားမှန်ပါဗျာเออเล่ฮ้องเนี่ยบุญนี่ปริตาก็เตจไฉกกันเนาะมาลีวะละวะละเล่ฮ้องมาดาคลีตั้วเวเล่ฮ้องละเล่ติล่ะเล่ฮ้องเล่ฮ้องเล่ติဆိုရင်ခဏလေးပြေးလိမ့်မယ်မဝင်နဲ့ဒီလိုဟောဒီမှာကဲ့ရဲ့တဲ့ရှင်းမွန်းတဲ့တရားကလက်ဟောင်းကြီးကဘာဥလူစတဲ့ကပေါ်လာတယ်တစ်ဖက်သားကဲ့ရဲ့ကြီးခန်းနေရတာလည်းမရှိဘူးတစ်ဖက်သားရှင်းမွန်းကြီးတခြားလိုခန်းနေရတာလည်းမရှိဘူးဒီသဘောကိုပိုင်ထားတဲ့ပုဂ္ဂိုလ်ဟာမြူမထနော်ဒီသဘောမပိုင်လို့ရှိရင်တော့ကဲ့ရဲ့ခံရရင်စိတ်တည်ဆုံးနဲ့ချီးမောခံရရင်မြောက်ကြွ။အိုးမြူတထောင်းထောင်းထပြီ။အဲ့ဒီလူဟာမှန်ပါဗျာ။တောထဲမှာလေဟာတဟူးဟူးနဲ့အမြဲတမ်းတိုက်တယ်။မှန်ပါတိုက်ပါ။တောကြီးတဲ့လေဟာအမြဲတမ်းတဟူးဟူးတိုက်တာမြို့သားမတိုက်ချင်နေရမယ်။တောထဲမှာလေဟာမြိမ့်ဘူး။လေတိုက်တဲ့တတော်လုံးကသစ်ပင်တွေကတဖြတ်ဖြတ်တဝုန်းဝုန်းနဲ့အမြဲတမ်းခုံးနေကြ။မှန်ပါလေတိုက်တော့တော်တဲ့တတော်လုံးရှိတဲ့သစ်ပင်တွေအကုန်လုံးတဝုံးဝုံးနဲ့တဖြတ်ဖြတ်နဲ့မြည်နေတော့တော်တဲ့ကသံမင်းလေးများအဲ့ဒီလေတိုက်တိုင်းသစ်ပင်ကလှုပ်သစ်ပင်လှုပ်တဲ့လန့်ပြီးတော့နေတဲ့အတွက်ကြောင့်အဲ့ဒီတော်သမင်းဟာအစာကောင်းကောင်းကိုမစားရအောင်မှန်ပါဗျာနော်မှန်ပါဗျာတော်တဲ့မှာလေတိုက်တိုင်းသစ်ပင်လှုပ်သစ်ပင်လှုပ်တဲ့လန့်နေတယ်အဲ့ဒီတော်သမင်းဒီဘယ်တော့မှအစာကိုချမ်းချမ်းသာသာမစားရဘူးဒါကြောင့်လောကဓမ္မဘုန်းကြီးတို့ပရိသတ်များတောသမင်လိုမဖြစ်စေနဲ့လို့တန်ယုတ်တနိကေကုလဂရဏီသုတ်တံမှာမြတ်စွာဘုရားမိတ်မှန်ပါဘုရားကုလဂရဏီသုတ်တံတဲ့အဲ့ဒီမှာကဲ့ရဲ့ခြင်းရှင်းမွန်းခြင်းနဲ့ပတ်သက်လို့မြတ်စွာဘုရားဟောထားဟုတ်လားမှန်ပါတောသမင်ဘုန်းကြီးတို့ပရိသတ်များလေတိုက်တိုင်သစ်ပင်လှုပ်တာကိုလန့်နေတော့စားရသေးလားမစားရပါဘူးခင်ဗျကဲ့ရဲ့တဲ့လေမုံတိုင်းချီးမွမ်းတဲ့မုံတိုင်း
အဲ့ဒီမုံတိုင်းနှစ်ခုဟာလောကလူသားတွေအကုန်လုံးအတိုက်အခိုက်နေတိုင်းခံရမှန်ပါဗျာကဲ့ရတဲ့မုံတိုင်းကတခါတခါတိုက်တယ်ချင်းမွန်းတဲ့မုံတိုင်းကတခါတခါတိုက်တယ်အဲ့ဒါတဖြတ်ဖြတ်လန့်နေရင်တော့အဲ့ဒါအစာကောင်းမစားတော့မှန်ပါကဲ့ရတဲ့မုံတိုင်းတိုက်ချင်းတိုင်းတိုက်တောသမင်လိုမလှုပ်နဲ့မှန်ပါချင်းမုန်းတဲ့မုံတိုင်းတိုက်ချင်းတိုင်းတိုက်တော့သမင်းလို့လှုပ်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 မလာနဲ့အဲ့ဒါကိုငတ်ဖို့ဖြစ်တာမှန်ပါဗျာအေးလောကဓမ္မကြံ့ကြံ့ခံရမယ်တဲ့ဟုတ်လားမှန်ပါဗျာကဲရဲ့မုံတိုင်းနောက်ကိုလွင့်ပါသွားရဲ့သွားပြီဒေါမနတနဲ့ဒေါသမြူတွေတထောင်တော့မှန်ပါချင်းမုန်းတဲ့မုံတိုင်းမှာမျောပါသွားရင်လွင့်ပါသွားရင်ဘာတယ်လဲသောမနတဝေဒနာနဲ့လောဘမုံတိုင်းတွေလောဘမြူတွေဒီလိုခံရတယ်နော်အဲဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကလာဘလာပိယတယတိသမ္မာနနာဝမနနိသဗ္ဗတာသမဂောဟုတ်တော်ပတ်တော်သံဘောရိမုဋ္ဌမံတတကတောရှိဘုရားတို့ကဲ့သို့လာခြင်းကောင်းတော်မူတဲ့ငါတို့ရဲ့ဘုရားရှင်သည်လာဘလာပိဇာလက်ရခြင်းမရခြင်းဆိုရလောကတံမုံတိုင်း၌၎င်းယတယသေအချမ်းရန်ကြောသောရှိတယ်အချမ်းရန်ကြောသောမရှိဘူးဆိုတဲ့လောကတံမုံတိုင်းကြောင့်၎င်းတမ္မန္တနဝမန္တနေသာချီးမွမ်းခြင်းကဲ့ရခြင်းကောင်းသရင်ပြောခြင်းအပြစ်ပြောခြင်းဆိုတဲ့လောကတံတရားနေ၎င်းဒုက္ခဒုက္ခချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့လောကတံမုံတိုင်း၌၎င်းသဗ္ဗတာလုံးစုံသောလောကဓမ္မရှစ်ဌာနတို့၌သမ္မာကောအိဋ္ဌလောကတံ၄ပါးကြောင့်လဲသောမနတမဖြစ်အနိဋ္ဌလောကတံ၄ပါးကြောင့်လဲပဲဒေါမနတမဖြစ်သောမနတနဲ့ဒေါမနတမဖြစ်ရင်ယာကမြူဒေါသမြူတဲ့မြူနှုတ်ခုမထဘူးပေါ့ဟုတ်ပါနော်သောမနတမဖြစ်ရင်ယာကမြူကင်းတဲ့ဒေါမနတမဖြစ်ရင်ဒေါသမြူကင်းတဲ့သဗ္ဗတာလုံးစုံသောလောကဓမ္မနှစ်ဌာနတို့၌လောကဓမ္မရှိခုကိုနှစ်စုစုတော့အိဋ္ဌအနိဋ္ဌဒါပဲလောကဓမ္မနှစ်ဌာနတို့နဲ့သမ္မကောညီညီမြမြတီတီတန့်တန့်